ကဲတော့သူများအားလုံးမင်္ဂလာပါဆရာကအခုတောက်သမီးတို့ကိုစိတ်ကျမ်းမှာကိုကျမ်းမှာအောင်လူလေးချင်းကြီးလောရဲဆိုတော့ကိုဆရာကအပြပေးတော့မှာဖြစ်တယ်အဲ့တော့ဆန်တဲ့တူတူတောက်သမီးတို့လိုက်ပြီးတော့လုပ်ကြည့်အောင်
แกอะคูลิติ้งกันเนี่ยบะดิမျိုးလို့อ่ะလဲဆိုတော့တောက်တပြီးတော့ပြီးတော့ပြီးထင်တယ်အဲ့တော့နောက်ပြီးဖိုင်မှာတွေ့ကြမယ်နားမလည်ရှိရင်မိသားစုရရဲအားလုံးတက်တာပါ